ဲ့တော့ခုနကျွန်တော်ပြောခဲ့ကြတဲ့အခါ innocent innocent ပတ်စိတ်နဲ့ပတ်သက်ပြီးတော့နော်ပြောခဲ့တာဖြစ်ပါတယ်အခုကျွန်တော်ဆက်သွားမယ့်အကြောင်းအရာက article 20 submarine နဲ့ other underwater vehicle ဖြစ်ပါတယ်နော်အဲ့ဒီကတော့ submarine နဲ့ပတ်သက်တဲ့အကြောင်းအရာပါ submarine နဲ့ပတ်သက်တဲ့အကြောင်းအရာမှာတော့ territory sea မှာတဲ့ submarine and other underwater vehicle required to navigate on the surface to show their flag submarine နဲ့ other underwater vehicle တွေဒီတဲ့ဘာလို့ခုလို့လဲဆိုတော့ to show their flag ပေါ့အလံเนาะအလံကိုကျွန်တော်တို့ထောင်ဖို့လို့တယ်အလံတင်ဖို့လို့တယ်နောက်ကျွန်တော်ကဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘယ်နိုင်ငံသင်မောလဲဆိုတာသိဖို့လို့တာအခုကျွန်တော်တို့ဆွေးနွေးနေတဲ့အကြောင်းအရာကဘယ်အောက်မှာဆွေးနွေးနေတယ်ဆိုတော့ innocent passage ပေါ့နော် meaning of innocent passage section 3 innocent passage ဆိုတာ diversity အဲ့တော့ innocent passage နဲ့ဖြတ်လာတဲ့ကောင်းကြီးသူကဘာဖြစ်ဖို့လို့လဲဆိုတော့သူဘယ်နိုင်ငံကသင်မောလဲဆိုတာသိဖို့အတွက်အလံနော် required to navigate on the surface ပေါ့နော်ဒီပုံမှာတက်တာအဲ့ဒီရောက်ထက်ကနေလာတယ်ဆိုရင်ဒါ innocent passage မဟုတ်တော့ဒါဒါရှေ့ရစစ်ပွဲတွေမှာလည်းဒီလိုပဲသူတို့ဒီပိုင်းနဲ့နားမှာလာပြီးရေကုန်သင်မောတစ်စီးရောက်ဝင်လာတယ်ဆိုတော့အပေါ်ကနေပြီးတော့နော်ဒီရေကုန်သင်မောတိုက်ဖြတ်တဲ့ဟုတ်တုံးကြီးเนาะအဲ့ဒါလည်းအပေါ်ကနေပြီးတော့ခြောက်နော်ဆိုတော့ဒါ innocent passage မဟုတ်ဆိုတော့ဖြတ်ရင်ဒီက innocent passage နဲ့ဖြတ်မယ်ဆိုရေပေါ်တက်ရမယ် show their flag အဲ့တော့ကျွန်တော်ကတင်မောမှာအလန်တင်မို့မိတာကအစားကျွန်တော်တို့ကတော့မေယုမေ့စင်မိတာဘာမှမဟုတ်ဒါပေမဲ့အဲ့ခါကိုပြဿနာကိုချဲ့တိုင်းအကြီးကြီးဖြစ်သွားတယ်နော်ဒါသူကအလန်ကိုမတင်ထားဘူးဆိုရင်ဒီတင်မောဒီ innocent passage မဟုတ်ဘဲနဲ့เนาะသူ့နိုင်ငံကိုအကြမ်းဖက်တစ်ခုရှိတယ်ပါလို့အစားဖြစ်မှာเนาะအဲ့ဒါလည်းပုံဆိုးတာသိတဲ့အတိုင်းကိုစီရီကအလန်ကိုတင်တော့တင်လိုက်တယ်ပြောင်းပြန်တင်လိုက်တယ်ဆိုတာဒါတခါတော့ပူဆိုးတော့သူ့နိုင်ငံအလန်ကိုပြောင်းပြန်တင်မှာဆိုအဲ့မှာပြဿနာအကြီးကြီးဖြစ်သွားတာနော်ဒါကြောင့်ကျွန်တော်ကဒါမာစာတယောက်နေနဲ့ဒါလေးဒီအရန်ကိုအရေးကြီးတဲ့အချက်လေးဖြစ်ပါတော့နော် Okay article 21 laws and regulations of coastal safe related to the innocent person innocent person ဒီနဲ့ပတ်သက်ပြီးတော့ coastal safe က may adopt the laws and regulations တွေချမှတ်လို့ရတယ်အဲ့တော့အများအားဖြင့်ကျွန်တော်တို့ကနှစ်ဖက်အများအားဖြင့်စဉ်းစားတယ်တစ်ဖက်ကပါလဲဆိုတော့တင်မော့ဘက်ပေါ့တင်မော့ဘက်ချမ်းရနေပြီးတော့နောက်သူကဘာတွေလုပ်မလဲပေါ့နော်အဲ့တော့ဒီဘက်ကဘာလို့လောက်အောင်လဲအဲ့ဒါကိုလည်းစဉ်းစားတယ်နောက်တစ်ဖက်ကတော့ဒီဘက်က coastal state ပေါ့သက်ဆိုင်ရာနိုင်ငံပေါ့သက်ဆိုင်ရာနိုင်ငံကလည်းသူကဘာလို့လောက်အောင်လဲအဲ့ဒါကိုလည်းကျွန်တော်အများအားထည့်ပြီးတော့စဉ်းစားနော်အဲ့တော့ coastal state ကလောက်အောင်အဲ့တော့ safety နဲ့ပတ်သက်တဲ့ navigation နဲ့ပတ်သက်တဲ့ law တွေချအဲ့တော့ဒီကတော့ဘာလို့လောက်အောင်လဲ law တွေချမှာ adopted the laws and regulation လို့ပြောဥပဒေတွေသူကချလို့ရဘာနဲ့ပတ်သက်တဲ့ဥပဒေလဲ navigation နဲ့ပတ်သက်တဲ့ဒါကြောင့်ကျွန်တော်က traffic separation scheme တွေဆွဲထားတယ် traffic lane တွေလုတ်ထားတယ် traffic နဲ့ပတ်သက်တဲ့ဥပဒေတွေထုတ်ထားတယ်အဲ့ဒါတွေကျွန်တော်လေးစားလိုက်တာသမုံမောင်းမယ်ဆိုတာဒါကြောင့်လည်းဒီဥပဒေအရာသူကသူ့ရဲ့ပိုင်နဲ့ထဲမှာဒီနိုင်ငံဥပဒေပြဋ္ဌာန်းတယ်။ဒါဆိုသူကအချုပ်အခြာအနာပိုင်နဲ့ရှေ့မှာကျွန်တော်ဆွေးနွေးခဲ့တဲ့အကြောင်းပါနော်။ territory sea မှာလည်းဒါသူရဲ့အာဏာပိုင်နဲ့အချုပ်အခြာအနာပိုင်နဲ့ရှေ့ပြီ။ဒါကြောင့်မလို့သူကစိတ်ကြိုက်ဒီဥပဒေပြဋ္ဌာန်းလို့ရနော်။ခုနကကျွန်တော်ပြောထားပေါ့ကုန်းပေါ်မှာရောက်နေရင်လူတယောက်ဒီသူ့နိုင်ငံရဲ့ဥပဒေကိုလေးစားလိုက်တာ။ဂျီရီကနေမောင်းတဲ့တမောကလည်းသူ့နိုင်ငံကိုဖြတ်သွားတယ်မျိုးအတူတူပဲသူ့နိုင်ငံရဲ့ဥပဒေကိုလေးစားလိုက်တာနော်။ navigation aid တွေ facility တွေကောက်ဝယ်ပေးဖို့ keyway တွေ pipeline တွေကောက်ဝယ်ပေးဖို့ living resource ဆိုတာတော့ဒါတရားစာတပေါ့နော်။ဒါတရားစာတbeing environment fishery laws and regulation the preservation of environment no scientific research and hydrographic survey improvements of custom fiske chu phaw de ha no infringement ga lo di ya ma de chu phaw de ara ni me patat de upri ri ko ka khan lo ya le ba chang le tu pai nan shi bian phit de da ga mo lo tu ba lo tin lo thai ja de lo no arigato ni du ta lo sea lane ne traffic separations in the territory sea lo pyo de ha di ssm ma shi de နော် sea lane နဲ့ traffic separation scan ဒါကြောင့်ခုနကကျွန်တော်ပြောတဲ့ TSS စီပါလာတာနော် process state may တဲ့ where necessary may နဲ့ပြောထားတာလုတ်ချင်တဲ့လုတ်ပါမလုတ်ချင်တဲ့နေပါပေါ့နော် process state တဘော necessary safety zone navigation required for the foreign ship exercising the innocent passage through the territory sea such sea lane and traffic separation scan နော်အဲ့တော့ territory sea ရဲ့အာသူ့ရဲ့ရှေ့ပိုင်းနဲ့ဒီထဲမှာခုနနော် traffic separation scan နဲ့ sea lane နဲ့ချလို့ရတယ်သတ်မှတ်လို့ရတယ်နော်ဒါကသူ့ရဲ့နိုင်ငံရဲ့လုတ်ပိုင်းပေါ့နော် rights of protection of process sea process sea ကဘာတွေလုပ်မလဲ take the necessary step နော် territory sea to prevent the passage which is not innocent passage ရေးကြီးတဲ့ဟာ not ပါ innocent passage မဟုတ်ဘဲနဲ့သူ့နိုင်ငံတိုင်းကိုဝင်လာတာတွေမဖြစ်အောင်သူ့မှာလုပ်တဲ့လုပ်ဖိုက်နေလုပ်ပိုင်နေရှိတယ်အဲ့တော့ဒီမှာကျတော့တစ်ဖြစ်ပြီးရေဆယ်လို့ကဘာဖြစ်လို့နှစ်မရှိလဲပေါ့နော်ဆိုတော့ဟိုမှားပြီးတော့ရိုက်ထားလို့ထင်ပါဆိုလို့မဟုတ်ပါတစ်ပြီးနှစ်ကသိရေးမကြည့်လို့ကြော်ခဲ့တာသုံးလို့ပါလားနော် article 25ဆိုပါလို့ article 25ကိုဆရာတို့ကမူရင်းကိုကြည့်ကြတဲ့ဆိုရင်ဒီမှာကျတော့ article တော့ခုန unclos ebook ကိုဆရာတို့ပေးထားတာရှိပါနော်အဲ့မှာဆရာတို့တက်ကြည့်လို့ရတယ်the article 25 rise of protection of coastal state เนาะအဲ့တော့ပြော79မှာရှိတယ်ထားပါတော့ဒါပါကျွန်တော်ပြောချင်တာလဲဆိုတော့ဒီ PDF file နဲ့ share လုပ်ပေးထားတဲ့ဟာမူရင်းစာအုပ်တွေမှာ share လုပ်တာပြန်ရှင်ပြီးတော့လေ့လာကြည့်လို့ရတယ်เนาะအဲ့ဒါကိုပြောချင်တယ်အဲ့တော့ဒီမှာကျွန်တော် article 25နောက် article 22 sea lane and traffic separation 23နောက်ဒီမှာကျွန်တော် 24 juice of coastal state 25 အဲ့25မှာနံပါတ်1ကိုကျွန်တော်ထည့်ပေးလိုက်တယ်ကိုယ်ဆက်စိတ် main necessity test step ဒီပါမယ် is not is the innocent passage ပါညာတော့ကျွန်တော်ပြောတယ်နော်နံပါတ်1ကိုကြော်ပြီးတော့ကျွန်တော်နံပါတ်3ကိုတခါပြန်ထည့်ပေးတယ်ဒါဆိုနံပါတ်1 paragraph ထဲမှာသိပြီးတော့အထူးတွေမှတ်ဆရာမရှိဘူးဆိုတော့ပြောချင်တာကဒီမူရင်းစာအုပ်ကို
PDF file နဲ့ပေးထားတဲ့ဟာဘာလဲဆိုတော့တကယ်လို့ဖတ်မယ်ဆိုရင် detail ပေါ့ပြန်ဖတ်လို့ရကျွန်တော်တို့ဟာတော့ကျွန်တော်ဟန်တော့ထဲမှာတော့ထုံးတာနိုင်မှာကျွန်တော်ဖြတ်ထားတယ်เนาะ blue tooling ပေါ့အတူလေးတွေဖြတ်ထားတယ်ဒါပေမဲ့တကယ်ပြည့်စုံသိနေတယ်ဆိုရင်မူရင်း commercial ဆောင်းမှာပြန်ရှင်းပြီးတော့လေ့လာကြည့်လို့ရနော်အခုနံပါတ်3ကတော့ဘာပြောလဲဆိုတော့ core state may without discrimination without discrimination လို့ပြောထားတယ်เนาะလူမျိုးဘာသာခွဲခြားလို့မကြည့်ရအောင်ဆိုတော့ဘယ်နိုင်ငံသင်းမောမဝင်အောင်ဒီနိုင်ငံသင်းမောမဝင်အောင်ဟိုနိုင်ငံသင်းမောမဝင်အောင်အဲ့လိုမျိုးတော့လုပ်လို့မရအောင်မိတိနိုင်ငံမှာမဆိုးเนาะသင်းမောအားလုံးတပြေးညီပေါ့เนาะဆိုတော့သူကတားမြစ်လို့ရပါတယ်တဲ့เนาะ suspend the temporary ကြာရဆိုင်မယ်ဘာလို့ပြောလဲကျွန်တော် firing exercise လုပ်တယ်ခဏခဏကျွန်တော်တို့နောက်ဆိုတော့သင်းမောမှာတွေ့နေကြမှာဘယ်နိုင်ငံကเนาะဘယ်အချိန်မှာတော့ firing exercise လုပ်တယ်လက်တွေ့ launch တယ် coordinate ပေးထားတယ်အဲ့ဒီတွင်းမဝင်ပါနဲ့ဆိုပြီးသူကเนาะယူပြီးတော့ notice ထုတ်ထားတယ်အဲ့လိုမျိုးပေါ့เนาะအဲ့တော့If suspension is essential for the production of not security including the weapon and not exercise suspension will take effect only after having been duly published ပေါ့ duly ပြီးတော့เนาะ duly published duly ပြီးတော့တင်ထုတ်ပြန်ထားရမယ်ပြီးရင် temporary suspension လုပ်လို့ရဒါပေမဲ့ဖိနိုင်ငံမဝင်ရအောင်ခုနိုင်ငံမဝင်ရအောင်ဒီနိုင်ငံမှာဒါမျိုးတော့လုပ်လို့တော့မရအောင်เนาะ without discrimination ဒီအရေးကြီးပါတယ်ဒါကြောင့်လို့ကဒါသူ့ရဲ့ CE လေ့ကျင့်တဲ့ foreign exercise ပါနဲ့လုပ်ပဲမရှိဘူး Okay လာပြီ criminal jurisdiction article 27အဲ့တော့criminal jurisdiction လို့ပြောတဲ့အတွက်ကျွန်တော်က criminal jurisdiction ကိုမပြောခင်မှာကျွန်တော်ကဘာကိုစပြီးတော့เนาะဆရာတို့နဲ့ပြောဖို့လို့လဲဆိုတော့ criminal ဆိုတာလေးကိုကျွန်တော်ကစပြီးပြောလို့ဘာလို့ criminal ကိုပြောမလဲဆိုတော့ဒီမှာကျွန်တော် civil ဆိုတာတွေ့မှာဒီမှာ criminal ဆိုတာတွေ့မှာ jurisdiction ရဲ့နောက်မှာပါအဲ့တော့ပထမဆုံးဆရာတို့နဲ့ဆွေးနွေးရမှာက criminal နဲ့ civil နဲ့ဘာပေါ်လဲပေါ့ civil ဆိုတာကကျွန်တော်တို့ဒီဘက်ကเนาะအမှုတွေနဲ့ပြောမယ်ဆိုတော့ civil ဆိုတာတရားမှမှုအပေါ်မှာကျွန်တော်တို့ပေးထားတဲ့ဟောဒီ criminal ဆိုတာကရာဇဝတ်မှုနဲ့တရားမှမှုနဲ့အမှုတစ်ခုတည်းမတူဘူးအဲ့ဒါကိုစပြီးကျွန်တော်ရှင်းရအောင်ဘာလို့လဲဆိုတော့ article 1ခုကလည်းကတ်ရပြန် article 27က criminal jurisdiction 28က civil jurisdiction เนาะအဲ့တော့ criminal jurisdiction ကသူကတရားမှမှုဘယ်လိုဟာမျိုးတွေလဲပေါ့ဘယ်လိုဟာမျိုးတွေလဲဆိုတော့အမွေဆိုင်အမှုလိုဟာမျိုးတွေเนาะဆိုတော့အင်ရှင်အင်ကအမှုလိုဟာမျိုးတွေတယောက်နဲ့တယောက်အပြန်လမ်းဆွဲတဲ့ဟာအဲ့ဒါကိုကျွန်တော်ကsorry အောက်က civil ကိုပြောတာပေါ့เนาะ civil တွေခုနအမွေဆိုင်အမှုလိုဟာမျိုးတွေတရားမှမှုပေါ့ပြီးတယောက်နဲ့တယောက်အပြန်လမ်းအင်ရှင်အင်ကဆွဲတဲ့ဟာမျိုးတွေအဲ့ဒါတရားမှမှုအောက်က civil လိုဟာမျိုးတွေเนาะဆိုတော့ဒီဘက်မှာအမှုအနေထားနဲ့ပြောမယ်ဆိုရင်သူကအမှုကရှည်နေတယ်။နောက်ဟိုကောင်က criminal jurisdiction အဲ့လိုမဟုတ်ခိုးဆုပ်လူရဲ့ဓမြတိုက်လူသား။နောက်လူသားတဲ့ဓမြတိုက်တယ်အဲ့ဒါမျိုးတော့သူက criminal jurisdiction နောက်ဒီကောင်ချက်ချင်းကောက်ပြီးတော့တရားဆိုချက်ချင်းကောက်အရေးယူအဲ့လိုသွားတယ် criminal ကနော်။အဲ့တော့ criminal နဲ့ civil နဲ့ဘာကွာလဲပေါ့ criminal ကသူကနိုင်ငံတော်နဲ့လူအဖွဲ့အစည်းကသဘောမတူတဲ့လူအဖွဲ့အစည်းကတားမြစ်ထားတဲ့ဟာတွေကိုချိုးဖောက်တာခုနပြောတဲ့လူသားတယ်လူသားတယ်ဆိုရင်ဒါဘယ်သူပဲဖြစ်ဖြစ်နော်ဆိုတော့ဘာတူမှလက်မခံနိုင်ဘူး civil jurisdiction ရအဲ့လိုပေါ့တစ်ဖွဲ့နဲ့တစ်ဖွဲ့တူနဲ့တူအပြန်လမ်းသွားတယ်ဥပမာပြင်အင်ရှင်အင်ငါပေါ့အင်ရှင်ငါဆိုရင်ကျတော့အင်ငါကမစင်ပေးဘူးအိမ်ပေါ်ကနေအင်ငါကမစင်ပေးရင်အင်ရှင်ကဘာလုပ်ရမလဲတရားဆွဲရမယ်အင်ရှင်ကတရားမဆွဲရင်ဘယ်သူတရားဆွဲမလဲအင်ရှင်ကတရားမဆွဲရင်ဘယ်သူမှတရားမဆွဲဘူးသူကသူကျင်တက်လို့ပေးရင်ပေးပေါ့ဘယ်သူမှဝင်တရားဆွဲမှာမဟုတ်ဘူးနော်ဒါပေမဲ့အပေါ်က criminal jurisdiction ရအဲ့လိုမဟုတ်လူတတ်တယ်လူတစ်ယောက်ကယူနေတယ်လမ်းမှာရှောက်သွားတယ်ဆူမျိုးသားချင်းမရှိဘူးယူပြီးတော့လမ်းမှာရှောက်သွားအဲ့ဒီယူတစ်ယောက်ကိုတတ်လိုက်တယ်တတ်လိုက်တော့သူ့အတွက်ဘယ်သူမှမဖွင့်ပေးမလဲကျေးစကမှာပါပြီးတော့တရားဆွဲမဲ့လူပြောင်းမှမရှိဘူး။ဘာသာသူကရက်ထဲမှာရှောက်သွားတယ်ယူနေတယ်နော်။သူရဲ့ဆွေးနွေးသားချင်းလည်းမသိပါမှမသိဘူး။ဘယ်သူမှလည်းကြောက်တော့မှခံလည်းမရှိဘူး။ဆိုတော့ဒါပေမဲ့ဘယ်သူကတရားဆွဲလဲ။ရက်စကမှာတာဝန်ကျနေတဲ့တာဝန်မှုကနေတကယ်လို့လုပ်ပြီးတော့တရားဆွဲတယ်။ဘာကြောင့်လဲဆိုတော့လူသားမှုဆိုရင်ဒါမှုကပိတ်လို့မရဘူး။ဒါဒါသူကရာဇဝတ်မှုဖြစ်တယ်။ရာဇဝတ်မှုဆိုတာကနိုင်ငံတော်ကလက်မခံတာလူအများစုကလက်မခံတယ်။အဲ့တော့ဒီဟန်နောက်ဆက်နောက်ဆုံးမှာပါပါတယ်။အဲ့ဒီဟာကိုကျွန်တော်ပြောပြီးဆိုရင်ဒီဇေယားလေးနဲ့ဆရာတို့ရှင်းပြီးကျွန်တော်အများကြီးပြောတယ်civil jurisdiction and criminal jurisdiction เนาะတာက civil law ပေါ့ဒီဘက်က criminal law အဲ့တော့ civil law နဲ့ criminal law နဲ့ဘာကွာလဲပေါ့နည်းနည်းလေးကျွန်တော်ချက်ကြည့်အောင်နောက်တော့ civil law နဲ့ criminal law မှာသူကခုန criminal law ဆိုတော့ရာဇဝတ်မှုခိုးဆုပ်လူရဲ့ဓမြတိုက်လူသတ်နောက်ကျွန်တော်ရှိမှပြောတယ်ယူနေတဲ့လူတယောက်ကိုတတ်သွားရင်တော့မှသူကတာဝန်မှုကနေပြီးတော့တရားလိုလုပ်ပြီးတရားဆွဲတယ်เนาะဒီဘက်က civil law ကတရားမှမှုတရားမှမှုကျတော့အင်ရှင်အင်ငါပေါ့အင်ရှင်အင်ငါမှာကျတော့အင်ငါကမစင်ပေးဘူးအင်္ဂါမစင်ပေအရှင်တရားဆွဲမယ်အရှင်တရားမဆွဲရင်ဘယ်သူဝင်ဆွဲလဲဘယ်သူမှမဆွဲဘူးသူ့အိမ်သူပေးခြင်းလည်းပေးလိုက်ပေါ့နော်ဒီလိုပဲအမွေခွဲတယ်ဒါသားသမီးတယောက်ထဲရနေပြီးတော့အပိုင်စည်းသွားတယ်ကျန်တဲ့လူတွေကတရားဆွဲရင်တော့ဒါတရားမမှုဖြစ်ဘူးတရားမဆွဲဘူးနေပေးစီတော့ကွာဆိုလှုပ်ပေးလိုက်ရင်ဘယ်သူကတရားဆွဲလဲဘယ်သူမှတရားမဆွဲဘူးနော်အဲ့ဒါမျိုးကဘာလဲဆိုတော့ကျွန်တော်က civil law နော်ဒီဘက်ကကျွန်တော် criminal law အဲ့တော့ civil law ဆိုတာဒီ area concern ပေါ့ဘယ်နာနဲ့ဆိုင်လဲဆိုရင် rights and duty between the individual တယောက်နဲ့တယောက်အပြန်အလှန်တရားဆွဲတဲ့ဟာတွေဖြစ်သွားတယ်ခုနအရှင်အင်္ဂါလို့အမျိုးတွေမောင်နှမလို့အမျိုးတွေနောက်တစ်ခု company လည်းဖြစ်နိုင်တယ်ကုမ္ပဏီတစ်ခုနဲ့တစ်ခုကိုစာချုပ်ချုပ်လိုက်တယ်ဘယ်လိုပစ္စည်းရောင်းဝယ်လုပ်မယ်လို့ပြောတယ်ပြီးရင်အဲဒီပတ်စံတည်ယူထားတယ်ပြီးလည်းပြီးရောပစ္စည်းရောင်းဝယ်မပေးဘူးမပေးရင်အဲ့ဒါသူကတရားမှမှုနဲ့လည်းတရားဆွဲတယ်ဒါပေမဲ့အဲ့ဒီကောင်ကတော့နည်းနည်းလေးဒါတော့ဥပဒေကြောင်းရအောင်နော်ဥပဒေကြောင်းရဒီကောင်ကတော့လိမ်လည်မှုဆိုရင်တော့ဒါဒီမြန်မာပြည်ဥပဒေပုံမှန်လည်းပြောမယ်ဆိုရင်လိမ်လည်မှုဆိုရင် 420 ပေါ့ 420 ဆိုရင်တော့သူကဒီဘက် criminal ထဲဝင်သွားတယ်လိမ်လည်မှုမဟုတ်ဘဲနဲ့အခုနယုံကြည်အနှံ့မှုပါညာဆိုရင်ဒီဘက်ကတရားမှမှုနဲ့သွားဒါကြောင့်ကျွန်တော်တို့ကအမှဝေလို့ချေးတယ်ပြန်ပါဆိုတော့ငွေလို့ချေတယ်သူကပတ်စံချီးရဆိုစာချုပ်ချုပ်တယ်အဲ့ဒါတကယ်တော့မရ
ပတ်စံချီးခွင့်မရအောင်ချီးရဆိုရင်အတိုးနဲ့ချီးရဆိုပူအောင်ဆိုးသေးတယ်နော်ဘာလို့အောင်လဲသူကဟိုအမိတ်ရအပေါင်းဆိုင်လို့ဟာမျိုး license တွေပါလေယူပြီးတော့လုပ်မှရဒီတိုင်းဟို personal နဲ့ဟိုအဲ့လိုနော်ဝီလိုချီးရတယ်ပါလေမရ personal ကဘာလို့လို့ရလဲဆိုတော့ယုံကြည်အနှံ့မှုနဲ့ရယုံကြည်အနှံ့မှုစာချုပ်ထားတယ်နော်သူကိုယုံကြည်စာနဲ့ပတ်စံပေးထားတယ်အတ်ထားတယ်တစ်ချိန်ကျရင်ပြန်ယူတယ်အဲ့ဒါဆိုရင်ယုံကြည်အနှံ့မှုအဲ့လိုမျိုးကိုချိုးဖောက်ရင်ဒီဘက်က criminal တွေဝင်အဲ့ဒါတော့ပြောချင်တာတော့ဥပဒေဆိုတာကအဲ့လိုမျိုးလေးတွေရှိတယ်အမှုချင်းအတူတူပေါ့နော်အဲ့ဒါထားပါတော့ဒီမှာကျွန်တော်ကတော့စာနဲ့ဆိုင်တာပဲပြန်ပြောမယ်ဆိုရင် civil law ဆိုတာတယောက်နဲ့တယောက်အပြန်အလှန်တရားဆွဲတယ်ကုမ္ပဏီတစ်ခုနဲ့တစ်ခုနဲ့အပြန်အလှန်တရားဆွဲတယ် criminal law ကတယောက်နဲ့တယောက်မဟုတ်နိုင်ငံတော်နဲ့ဖြစ်တာဒါကြောင့်ဒီမှာသူဘာနဲ့ရေးလဲ offense against the society လူ့အဖွဲ့အစည်းနဲ့ဆန့်ကျင်ပြီးတော့ဖြစ်တာလူ့အဖွဲ့အစည်းကလက်မခံတဲ့ဟာမျိုးတွေဖြစ်တာနောက်ဥပမာကျွန်တော်တို့ဂလုံးစောတဲ့နိုင်ငံတော်နော်ဂလုံးစောကပေါ်ချောင်းဆောင်တတ်တယ်ဒါပေမဲ့တရားဆွဲတာဘယ်လိုဆွဲရနိုင်ငံတော်ကဆွဲတာဂလုံးစောနဲ့နိုင်ငံတော်နောက်အဲ့တော့ပေါ်ချောင်းဆောင်တတ်ခံရတာသူမျိုးသမီးဒေါခန်ကြီးကတကယ်လို့မဟုတ်ဘူးသူကနိုင်ငံတော်ကတကယ်လို့လုပ်ပြီးဆွဲတယ်ဘာကြောင့်လဲဆိုတော့ criminal case ရာဇဝမှုဖြစ်တဲ့အတွက်နော်အဲ့ဒါလေး area concern ပေါ့ wrongful act ဘာမှားတာလဲတဲ့ဘာမှားတာလဲဆို harm to the person လူတယောက်ကိုထိခိုက်နေတာဆိုတဲ့ company တစ်ခုကိုထိခိုက်နေတယ်ဆိုတဲ့အဲ့တော့ဒါအပြန်အလှန်တရားဆွဲကြတယ်ခုနအင်ရှင်အင်ငါတို့နော်အမွေပေးတာတို့နော်အဲ့တော့ဒါတွေကလူတယောက်ကိုထိခိုက်နေတာဒါကတော့ violation the statute that the prohibited some types of activity လောက criminal use ကိစ္စကိုပြင်းပြထန်ချိုးဖောက်တယ်ခုနလူတက်တယ်ခင်ဗျားတိုက်တယ်နော်ဆိုတော့ခုစလူရဓမြတိုက်တော့เนาะဒါတွေကလူဖွဲ့စီရလက်မခံဘူး party who bring the suits တရားရုံးကိုဘယ်သူယူလာမှလဲတဲ့လာပြီเนาะဘယ်သူကတရားရုံးကိုတင်မှလဲ person who suffer နင့်နာဆုံးရှုံးတဲ့လူက civil law တရားမှမှုကတရားဆွဲရနင့်နာဆုံးရှုံးတဲ့လူကတရားမဆွဲရင်ဘာဖြစ်လဲအမှုမဖြစ်လာတော့เนาะဒီဘက်မှာကြတော့ဘယ်သူကတရားဆွဲမှာ state ပေါ့နိုင်ငံတော်ကတရားဆွဲ standards of proof ကဒါတော့နည်းနည်းလေးဟိုအဖြစ်သွားတယ်เนาะဒါတော့ဟိုစီရင်ထုံးနေတဲ့ဆိုင်ပါလေစီရင်ထုံးမှာသူကတန်တရားရဲ့အကျိုးကိုခံစားဖို့ရှိတယ်လို့တန်တရားအကျိုးခံစားဖို့မရှိဘူးလို့အဲ့လိုမျိုးပြောတယ်ဒါတော့ကျွန်တော်တို့ဒီဘက် Unclos ဆက်သိမဆိုင်ပါเนาะဆိုတော့တန်တရားဖြစ်ရင်ဒီကောင်ကမရဘူးဥပမာတန်တရားဖြစ်တာကိုတော့ကင်းလွတ်ခွင့်ပေးတယ်အဲ့လိုမျိုးပြောတော့ဒါတော့ထားလိုက်ပါ Remedy ဘယ်လိုဖြေရှင်းမလဲ Damages to compensate ပျက်စီးဆုံးရှုံးမှုတွေပြန်ပေးရမယ်အဲ့တော့ Civil Law ဆိုတာတယောက်နဲ့တယောက်ကနစ်နာလို့တရားဆွဲတာနစ်နာလို့တရားဆွဲတဲ့အတွက်ပြန်ယော်ပေးရမယ်တတိယဖြစ်တော့ငွေကြေးနဲ့ဖြေရှင်းမယ်ဒီဘက်က Civil Law ကတရားမှမဟုတ်ဘူးเนาะ Criminal Law ကအဲ့လိုမျိုး Punishment အပြစ်ပေးမယ် Fine တရားရင်ဒါလည်းဖြစ်နေတယ် removal from the public office အလုပ်ထုတ်ပြစ်တာလည်းဖြစ်နေတယ် imprisonment ဆိုတာထောင်ချ death ဆိုတော့တည်တံပေးတာအဲ့ဒီလည်းဖြစ်လာတယ်နော် criminal case ကတော့သူကပို့ပြီးတော့ပြင်ထန်တယ် civil case ကတော့တိတ်ပြီးပြင်ထန်တာတရားမှမဟုတ်ဘူးဟိုဘက်က criminal အခုကျွန်တော်တို့ကဘာနဲ့ဆက်တော့မလဲဆိုတော့တင်မောင်းနဲ့ပြန်ချိန်ပါတင်မောင်းဘက်မှာ criminal case ကလူပါတယ်ဒီဘက်ချမ်းကခုဆုလူရဓမြတိုက်လူသားနော်အဲ့ဒါလူသားသမားပါတယ်အဲ့ဒါဆိုအဲ့တင်မောင်းဖမ်းပြီးတော့အဲ့လူကိုပြစ်ပေးလို့ရ criminal case နဲ့ဆိုင်တာနော်ဒီဘက်က civil law အဲ့ဒီမမပါတဲ့လူတယောက်ကိုဒီဘက်ကအိမ်ရန်လူကနေပြီးတော့သူကအမွေမပေးလို့တရားဆွဲထားတယ်နော်အမွေမပေးလို့တရားဆွဲတော့တမောယူတော့ဖမ်းပြီးတော့တမောလူကဖမ်းရင်ဒါရက်လေးပဲမရှိတကယ်သူကစီဗယ်လောနဲ့ပတ်သက်တာဆိုရင်တမောကိုတက်ဖမ်းတဲ့အထိအောင်အရှင်ယူတာမျိုးလုပ်လို့မရဘူးဒီဘက်က criminal law နဲ့ပတ်သက်တဲ့ဆိုရင်တမောကိုတက်ဖမ်းတဲ့အထိအောင်အရှင်ယူတာလေးလုပ်လို့ရအောင်နော်အဲ့ဒါလေးကိုပြောချင်တာဖြစ်ပါဟုတ်ကဲ့ဒါဆိုကျွန်တော်ကရှေ့ကိုပြန်သွားပါမယ်